နဲ့ပြောသလိုနာခြင်းခွဲရှာမှုသူမို့ကျဲတွေ့လာမြင်တော့ဒီခါဝမ်းနဲ့မဆုံးတကယ်မင်းအဝေးရလုံးညနေစိတ်စားနဲ့တွေ့